ဒီခေါ်တော့ကျွန်တော်အားလုံးနားလည်သွားအောင်လို့မြန်မာလိုပဲပြောလိုက်မယ်ဖော်ချင်းဖြောက်ချင်းဆိုတဲ့အကြောင်းအရာလေးပါနော်ဖော်ချင်းဖြောက်ချင်းရဘယ်လိုအသုံးပြုလို့ရတယ်ဆိုတာကိုကျွန်တော်ဒီမှာပြပြသွားမယ်အဲ့တော့ကျွန်တော်ဒီဘက်ကလင်ညာ V လေးကိုကျွန်တော်ဒီဘက်ထည့်လိုက်မယ်ထည့်ပြီးတော့ဒါလေးကိုကျွန်တော်တို့ချဲ့လိုက်မယ်ပြီးကျော်ဒီထဲကိုလင်ညာ8လေးနှစ်ခုကိုကျွန်တော်ထည့်လိုက်မယ်ပြီးတော့ရင်သူ့ကိုအလေတက်တက်ဖြောက်အောင်လို့ကျွန်တော်တို့ gravity ကိုစနာကြကြထားလိုက်ဒါဆိုရင်အလေတက်တက်ဖြစ်သွားပြီနော်ဘယ်အဲ့ဒီမှာကျွန်တော်တို့ image view လေးတစ်ခုယူမယ်ဒီမှာထည့်မယ်ပြီးရင်ကျွန်တော်တို့ button လေးတစ်ခုယူမယ်ဒီမှာထည့်မယ်နောက်တစ် button တစ်ခုထည့်ယူမယ်ဒီဘက်မှာထည့်မယ်နော်ဒါကိုလည်းကျွန်တော်တို့အလေတက်တက်ကြောက်သွားအောင်လုပ်လိုက်မယ်ဒါကိုလည်းကျွန်တော်တို့အလေတက်တက်ကြောက်အောင်လုပ်လိုက်မယ်ဟုတ်ပြီဒီဥစ္စာတော့ကျွန်တော်တို့တွေဝီလို့ပေးလိုက်မယ်ဒါတော့ကျွန်တော်တို့ကြီးဆိုပြီးတော့ပေးလိုက်မယ်နော်မှတ်ထားမှာ V ဆိုတာကဘာလဲဆိုရင်ဖော်တာကြီးဆိုတာကဘာလို့ဖြောက်တာအဲ့လိုပုံမှတ်ထားပါနော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးဘာလုပ်မလို့ဆိုလို့ရှိရင်အခုလုပ်မဲ့ပုံစံဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ G ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီရဲ့ image view လေးကဘာဖြစ်သွားမလို့ပျောက်သွားမယ် V ဆိုတဲ့ဟာကိုပြန်နှိပ်လိုက်ရင်ဒီ image view လေးကဘာဖြစ်လို့ပြန်ပြီးတော့ပေါ်လာအဲ့ဒီပုံစံမျိုးကျွန်တော်လုပ်ကြည့်အောင်အရင်ဆုံးကျွန်တော်တို့ဘာလုပ်မလို့ဆိုဖြောက်တဲ့ဟာကိုလုပ်မယ်ဖြောက်တဲ့ဟာကိုလုံးမှဖြစ်တဲ့အတွက်ဖြောက်တဲ့ဥစ္စာရဲ့ ID တစ်ချက်ကြည့်လိုက်မယ်ဘာလို့ button 4เนาะဒါကတော့ button 4ကိုကြည့်တယ်ဆိုတာကဒီရဲ့ button 4ရဲ့ on click ကိုကျွန်တော်တို့ကအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မို့ဒါ button 4ဆိုတာကဖြောက်တဲ့ခလုတ်ပေါ့เนาะအဲ့ဒါမျိုးပေါ့အဲ့ဒါကိုမှတ်ထားပြီးကျွန်တော်တို့ဒီရဲ့ image view တစ်ချက်ထောက် image view ရဲ့ ID ကဘာလို့ image view 2ဖြစ်တယ်ကျွန်တော်ဒါလေးကိုမှတ်ထားမယ်ပြီးရင်ဒီရဲ့ဖြောက်မဲ့ခလုတ်ရဲ့ on click ကိုကျွန်တော်ဝင်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ view တွေကနေပြီးတော့ဒီမှာ set y save ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်ထုတ်လိုက်เนาะပြီးဒီဟာလေးကိုတစ်ချက်ထောက်ကြည့်လိုက်ဒီမှာ set y save ထဲမှာဘာတွေပါလဲဆိုလို့ရှိရင်ကျွန်တော်တို့ gone ပါမယ် in y save ပါမယ် y save ဆိုပြီးတော့ပါမယ် gone ကျတော့ကျွန်တော်တို့ဖြောက်ပစ်တာเนาะ in y save ကကျတော့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်သူ့ဖြောက်တော့ဖြောက်ပစ်လိုက်တယ်ဒါပေမဲ့ဘာလဲဆိုရင်သူ့ရဲ့နေရာကတော့ပုံနေဥမာကျွန်တော်က gone လုပ်လိုက်မယ် image view ကိုကျွန်တော်တို့ gone လုပ်လိုက်မယ်ဆိုရင် image view တစ်ခုလောက်ပါဖြစ်တော့ပျောက်သွားလိမ့်မယ် y save ပဲပြန်မလုပ်မယ်ဆိုလို့ရှိရင်အဲ့ဒီ image view ကပြန်ပေါ်ပြန်ပြီးတော့ပေါ်လာမယ် in y save ပဲကြောက်အဲ့လိုမဟုတ်ဘူးအဲ့ဒီရဲ့ image view ကတော့မပေါ်နေဘူးဒါပေမဲ့သူ့ရဲ့နေရာလေးရဲ့တစ်ခွက်ကတော့ပေါ်နေရေပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီဟာကိုဒီလိုပြောနေမယ့်အစားကျွန်တော်လက်တွေ့လုပ်ကြည့်အောင်လက်တွေ့လုပ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအခုဖြောက်တဲ့ခလုတ်လုံးမှဖြစ်တဲ့အတွက် gone ကိုကျွန်တော်တို့အတုံးပြုမယ်ကျွန်တော်တို့ကဘာကိုဖြောက်မှလဲဆိုတော့အစွန်တော့ကျွန်တော်မှတ်ထားတဲ့ image view 2ဖြစ်တဲ့ဓာတ်ပုံလေးကိုကျွန်တော်တို့ကလမ်းပြီးတော့ဖြောက်မယ်ဒီမှာတော့ကျွန်တော်တို့ဖြောက်မယ့်ဟာဒီရဲ့ image view 2ကိုကျွန်တော်တို့ဖြောက်မှာနော်ဟုတ်ပြီအဲဒါကြောင့်မလို့ကျွန်တော်တို့ဒီခလုတ်နဲ့ဖြောက်မှာဖြစ်တဲ့အတွက်ဒီခလုတ်ထဲမှာကျွန်တော်တို့ group ကိုထည့်တယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ပေါ်မယ်အခုဒီဥစ္စာနှိပ်လိုက်လို့ရှိရင်ဒီရဲ့ဓာတ်ပုံကပျောက်သွားမယ်ဒါပေမဲ့ဒီဥစ္စာပြန်နှိပ်လို့ရှိရင်တော့ဒီရဲ့ဓာတ်ပုံကပြန်ပြီးတော့ပေါ်လာမယ်အပေါ်ဆံပါနော်ဒါဆိုရင်ကျွန်တော်တို့ဒီရဲ့ဗီဒီယိုကျွန်တော်တို့ OK ထောက်ပြီးဝင်လိုက်မယ်။ဘယ်လိုရှိရင်ဒီထဲကနေပြီးတော့ကျွန်တော်တို့ set y save ကိုကျွန်တော်ယူလိုက်မယ်။ဘယ်လိုရှိရင်ဒီမှာကျွန်တော်တို့ image view လေးကိုထည့်လိုက်မယ်။ယူရင်ဒီဘက်ကိုတော့ကျွန်တော်တို့ဘာလို့မှတော့ဓာတ်ပုံပြက်ပြီးပေါ်အောင်လုပ်မှဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ y save ကိုပြန်ပြီးတော့ထားပေးမယ်။ဟုတ်ဒီဥစ္စာလေးကိုကျွန်တော်တို့ background အယောင်လေးကိုကျွန်တော်ဗာထားထားမလဲဆိုလို့ရှိရင် background အယောင်လေးကိုလိမ်ပေါ်အောင်ထားထားလိုက်မယ်နော်ဒီကဒီဥစ္စာလေးကိုကျွန်တော် run ပြီးတော့စမ်းကြည့်မယ်ရမရဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့တွေဒီရဲ့ G ကိုနှိပ်လိုက်မယ်မပျောက်သွားတယ်ကျွန်တော်တို့ V ကိုပြန်နှိပ်လိုက်မယ်ပြန်ပြီးတော့ပေါ်လာမယ်ဒါကကျတော့ gone ဒါကကျတော့ y save ဒါကဖြောက်ချင်းဒါကဖော်ချင်းเนาะဟုတ်ဒါဆိုလို့ရှိရင်ကျွန်တော်တို့အခုဒီလိုဖြောက်လိုက်တဲ့အချိန်မှာ image view ကပျောက်သွားတယ်ပျောက်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာဘာလို့နေရာချင်းချင်းဖြစ်သွားတယ်ဘာလို့လဲသူကဓာတ်ပုံပျောက်သွားတယ်ဓာတ်ပုံအပီးဖြောက်ပလိုက်တာသူကဒီမှာဖြောက်လိုက်ပြီဆိုရင်အပီးဖြောက်ပလိုက်တာသူရဲ့နေရာမကြံခဲ့ဘူးเนาะကျွန်တော်တို့ကအကယ်နေရာကြံခဲ့ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်ပြပေးမယ်ကျွန်တော်တို့နောက်ထပ်ဒီမှာ button လေးတစ်ခုထည့်ယူမယ်ဒီဘက်ကိုကျွန်တော်တို့ထည့်လိုက်မယ်သူ့ကိုကျွန်တော်တို့နာမည်ပေးမယ် iw ဆိုပြီးတော့ပဲကျွန်တော်ပေးလိုက်မယ်သူက inverse ပဲဖြစ်တဲ့အတွက်အတူကောင်းအနေနဲ့ iw ဆိုပြီးပေးလိုက်မယ်ပြောလို့ရှိရင်ကျွန်တော်တို့သူ့ရဲ့
event on click ကိုကျွန်တော်ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ view တွေကနေပြီးတော့ကျွန်တော်တို့ဒီမှာ site wide save value ကိုကျွန်တော်တို့ထည့်လိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ image view 2ကျွန်တော်တို့ယူလိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဘာလုပ်မှာတော့ NY save ကိုထားလိုက်မယ်เนาะဒီမှာကျွန်တော်တို့ NY save ကိုကျွန်တော်စံတက်ကြည့်အောင်အပြီးတော့ဒါလေးကိုကျွန်တော်တို့ run ကြည့်အောင်ကျွန်တော်တို့ gone လောက်လိုက်မယ် gone လောက်လိုက်လို့ရှိရင်ဗျာကျွန်တော်တို့ပျောက်သွားတယ်အပြီးပျောက်သွားတယ် wise ပဲလုံးရင်ပြန်ပေါ်လာတယ်เนาะဟုတ်ပြီကျွန်တော် gone ပြန်လုံးလိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့ invisible ကိုနေလိုက်တယ် invisible ကိုနေတဲ့အချိန်မှာဓာတ်ပုံကတော့ပျောက်တယ်သူရဲ့နေရာကတော့ဘာဖြစ်သွားတော့ပျောက်မသွားဘူးနေရာကတော့ရှိနေတယ်ဒါကို invisible လို့ခေါ်တယ်ဒီမှာကျွန်တော်တို့ဂုံးလုံးလိုက်မယ်ဂုံးလုံးလိုက်ဘာဖြစ်သွားအပြီးပျောက်သွားတယ်ဓာတ်ပုံရဲ့နေရာပါအပြီးပျောက်သွားတယ်ဒီမှာ invisible ပြန်လုံးပြန်ပေါ်တယ်เนาะအခုကျတော့ကျွန်တော်တို့ invisible လို့တော့ဓာတ်ပုံကတော့မရှိဘူးဒါမှမဟုတ်ဓာတ်ပုံရဲ့တည်နေရာဓာတ်ပုံရဲ့ပြောမယ်ဆိုရင်တူးထားတဲ့ weight ပေါ့เนาะဒီမှာကျွန်တော်နေရာယူထားတဲ့နေရာကတော့ပျောက်မသွားဘူးဒါပေမဲ့ပုံကတော့ပျောက်သွားတယ်ဒါကတော့ invisible ပေါ့เนาะ